အားလုံးပဲမင်္ဂလာပါThe Golden Lamp ညောင် channel ကနေပြန်လဲကြိုဆိုပါတယ်အရင်ပတ်တွေမှာကျွန်တော်တို့ကမြင့်မို့တောင်ရဲ့လောကပါလာမင်းကြီး၄ပါးအကြောင်းနဲ့ခံသက်လေးတက်တို့ကိုလည်းတင်ဆက်ပြီးဖြစ်ပါတယ်အခုတော့ကျွန်တော်တို့တောင်ထိပ်ကိုရောက်သွားပြီမို့ဒီတစ်ပတ်မှာတော့မြင့်မို့တောင်ရဲ့တောင်ထိပ်မှာရှိတဲ့တာဝရိန္ဒနတ်ပြည်အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီအကြောင်းအရာလေးကိုမတင်ဆက်ခင်မှာကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ပေးကြပါအောင်ခင်ဗျစိတ်ဝင်စားစရာအကြောင်းအရာအသစ်တွေကိုလည်းလက်မလို့စေဖို့ပါကဲစတင်လိုက်ကြရအောင်ဒီအကြောင်းအရာလေးကိုတင်ဆက်ပေးမဲ့သူကကျွန်တော် Lucas ဖြစ်ပါတယ်အားလုံးပဲကြားသိဖို့ကြားတဲ့အတိုင်းပဲမြင့်မို့တောင်ရဲ့တောင်ထိပ်ကတခြားတောင်တွေနဲ့ပုံစံမတူဘဲနဲ့မြေပြက်လွင်ပြင်ကြီးဖြစ်တဲ့အတွက်လွင်ပြင်ကျဲကြီးပေါ်မှာတာဝရိန္ဒနတ်ပြည်ရှိပါတယ်တာဝရိန္ဒပြည်ဆိုတာကလည်းတိုင်းပြည်ကြီးဖြစ်တာမို့မြို့ကြီးမြို့ငယ်တွေနဲ့ဖွဲ့စည်းထားတာပါအဲ့ဒီမြို့ပေါင်းများစွာထဲမှာမဟာတုထသနာမြို့ကြီးကလည်းမြို့တော်ကြီးဖြစ်ပြီးတော့ယူဇနာ1000မိုင်3,200ကျေဝန်းပါတယ်အချိန်ကွာခြားချက် time difference ကတော့တာဝရိန္ဒတရက်ကလူပြည်မှာနှစ်တရာရှိပါတယ် wow အဲ့လိုဒါဆိုရင်တော့ time travel တွေက theory အရဆိုရင်တော့ black hole နဲ့နီးတယ်လို့ယူဆရမှာပါဘာလို့လဲဆိုတာသိချင်တော့ကျွန်တော်ရဲ့ channel လေးမှာ time travel အကြောင်းကိုတင်ဆက်ပေးထားပါတယ်တာဝရိန္ဒပြည်သားတွေရဲ့အသက်ကနှစ်1000လူတက်တန်းအနှစ်36တန်းပါရှိပါတယ်တိုင်းတူပြည်သားတွေရဲ့အရက်ကပေ1500လောက်ရှိပါတယ်အဲ့လိုဒါဆိုရင်တော့တိုက်တန်တွေထဲတောင်အရက်ကရှိသေးတယ်ပါတယ်တိုက်တန်တွေတောင်မှမီတာ60ပဲရှိတာပါသူတို့ကမီတာ900နီးပါးရှိတာပါတိုက်တန်တွေထက်80လောက်ကြီးတာပါတာဝရိန္ဒဆိုတာကတစ်သိမ့်တာကနန်း33ကိုအဆွဲပြုခေါ်တာပါတရားမင်းအပါအဝင်တာဝရိန္ဒအစိုးရအဖွဲ့ဝင်နတ်မင်းကြီး33ပါရှိလို့ပါအရင်ဘက်တွေမှာပြောခဲ့တဲ့စတုမဟာရစ်လာတယ်ဆိုတာကတာဝရိန္ဒကိုလုံးဝမမီပါဘူးစတုမဟာရစ်ကမြို့တစ်ပိုင်းခန့်သက်တစ်ပိုင်းဖြစ်ပြီးတော့တာဝရိန္ဒကတော့တကယ်အိုအစ်စ်ကြီးပါတာဝရိန္ဒပြည်ကြီးရဲ့ထင်ရှားတဲ့လက်ပတ်စရာတွေကတော့ဆူနာမနီစေတီတော်ကြီးနောက်ပြီးတော့24/7 talk show တွေလုပ်တဲ့တုတ္တမစေရဲ့အဆောက်အုံကြီးနတ်တမင်အစည်းအဝေးတွေကိုလည်းအဲ့မှာလုပ်ပါတယ်နောက်ပြီးတော့မြို့တော်အရှိဘက်ကနန္ဒဝန်ဥယျာဉ်ကြီးမြို့တော်ရဲ့တောင်ဘက်ကတောက်ပြီးမူးလို့ရတဲ့ဖာရူတာကဥယျာဉ်ကြီးမြို့တော်ရဲ့အနောက်ဘက်ကအာတာဝတီနွယ်နီနတ်ပန်းတွေရှိတဲ့စိတ်တလာတာဥယျာဉ်ကြီးမြို့တော်ရဲ့မြောက်ဘက်ကအသွဲတွေအတွက်မိတ်တကဥယျာဉ်ကြီးတုနန္ဒရေကန်ကြီးရှိတဲ့မြို့တော်ရဲ့အရှိဘက်ကမဟာဝန်ဥယျာဉ်ကြီးတို့ဖြစ်ပါတယ်တာဝရိန္ဒရဲ့နောက်ထပ်ထင်ရှားတဲ့ epic တစ်ခုကတော့အမြင့်ယူဇနာ100မိုင်1200လုံးပတ်ကတော့15ယူဇနာမိုင်180ရှိတဲ့ပင်လယ်ကတစ်ပင်ကြီးပါကဘာတီကလေးကရှိလာတဲ့တစ်ပင်ကြီး9ပင်ထဲကအထင်ကရတစ်ပင်ပါကတစ်ပွင့်တွေကလည်းအယံမွေးတယ်လို့ဆိုပါတယ်အဲ့ဒီတစ်ပင်ကြီး9ပင်ကတော့မြင့်မို့တောင်ထိပ်ကတာဝရိန္ဒကပင်လယ်ကတစ်ပင်ကြီးဒုတိယအာလိန်ဂလုံခန္ဓာကြီးကလက်ပံပင်ကြီးမြင့်မို့တောင်ချေကအတူရပြည်ကတခုတ်ပင်ကြီးအရှိကျွန်းကကုတ်ကုတ်ပင်ကြီးမြောက်ကျွန်းကလိုတရပဒေတာပင်ကြီးအနောက်ကျွန်းကထိန်ပင်ကြီးနဲ့တောင်ကျွန်းကတပြေးပင်ကြီးတို့ဖြစ်ပါတယ် Norse mythology နဲ့ဆက်ဆက်ဖန်တီးထားတဲ့ God of War 2018ထဲမှာလဲကပတ်တပင်အမြင့်တယ်လို့ပြောပြသွားတာတတိထားမိကြမှာပါ Rams G9 ခုကိုထောက်ပံ့ပေးထားတဲ့ War Tree အဖြစ်တတိချာချာရှင်းပြထားကိုတွေ့ရမှာဖြစ်ပါတယ်တာဝရိန္ဒကကတိပင်ကြီးနဲ့အတူရာကတခုတ်ပင်ကြီးတို့ဆက်ဆက်နေတဲ့တရားအတူရာစစ်ပွဲအကြောင်းကိုလည်းနောက်ပတ်တွေမှာတင်ဆက်ပေးမှာဖြစ်ပါတယ်နောက်တစ်ခုထင်ရှားတာကဝေဇယန္တာနံပြတ်တက်ကြီးပါတရားမင်းရဲ့အိမ်တော်ပါနောက်တစ်ခုကတော့ကျွန်တော်တို့ငငယ်ကကြောက်ဖို့တဲ့ပုံမြင်တွေထဲမှာပါဝတဲ့တာဝရိန္ဒကကြောက်ဖြတ်ကြီးပါဆိုဖာကြီးလိုမျိုးနီးညိုရောင်ရှိတဲ့ပန်နုကံပလာကြောက်ဖြတ်ကြီးပါသူကအရန်ပြော့ပြောင်းပြီးထိုင်လိုက်ရင်နှိဝင်သွားသလို temperature control လည်းပါတယ်လို့ဆိုပါတယ် temperature control လို့ဆိုလိုက်လို့ခလုတ်ကြီးနဲ့နှိပ်ရတာလို့မထင်လိုက်ပါနဲ့စာတွေအရာကတော့လူပြည်မှာလူကောင်းတွေဒုက္ခရောက်ပူပြီးမာလာတာပါတကယ်ဒါအဲ့လိုဆိုရင်တော့ကြောက်ဖြာကြီးမှာထိုင်နေတဲ့နတ်မင်းကြီးကလည်းပူလို့ကောင်းကောင်းထိုင်ရမှာမဟုတ်တော့ပါဘူးပန်နုကံပလာမြတ်ကြောက်ဖြာတည်ရှိတဲ့နေရာကတော့တာဝရိန္ဒနတ်ပြည်မဟာတုတတနာမြို့တော်အရှိမြောက်ဘက်မှာရှိတဲ့ဥနာရိကဥယျာဉ်ကြီးထဲမှာရှိတဲ့ပင်လယ်ကတစ်ပင်ကြီးရဲ့အနီးမှာတည်ရှိပါတယ်အတိုင်းတရာအလျားကတော့ယူဇနာ60အနံယူဇနာ90ရှိပါတယ်
အထူကတော့15ယူဇနာရှိပြီးတော့အယောင်ကတော့လက်ခေါင်ရန်ပွင့်ကဲ့သို့ညီသွေးပါတယ်စောစောကလို့ time machine logic နဲ့ကြည့်မယ်ဆိုရင်နက်ပြီဆိုတာက advanced civilization ခေတ်လွန်ကြီးတွေဖြစ်နေနိုင်ပါတယ်တာဝရင်တာရဲ့နောက်ထပ်ထင်ရှားတာကတော့အေယာဝန်စင်ကြီးပါသူကိုတော့ Everett လို့သိကြပြီးတော့ time မှာတော့ Erawan လို့သိကြပါတယ်တာဝရင်တာနက်ပြီမှာတရိษံတွေမရှိပဲဖန်တီးထားတဲ့တရိษံတွေပဲရှိတယ်ဆိုတော့ဒီစင်ကြီးကိုလည်းဖန်တီးထားတာလို့ပဲပြောကြတယ်လို့အေယာဝန်နတ်သားကတရားမင်းအလိုရှိရင်မိမိဘာသာစင်အဖြစ်ဖန်တီးတယ်လို့လည်းပြောကြပါတယ်ဒီစင်ကြီးကိုတော့တချို့စာတွေမှာခေါင်း33လုံးတချို့စာတွေမှာကတော့ခေါင်း3လုံးတချို့စာတွေမှာကတော့ခေါင်း5လုံးအဆွဲနှစ်ထပ်နမောင်းနှစ်စုံစီဆိုပြီးတော့အမျိုးမျိုးပုံဖော်ကြပါတယ်တရားမင်းရဲ့စီးတော့စင်ဖြစ်ပြီးတော့သူ့ရဲ့ခေါင်းပေါ်မှာတရားမင်းပလင်ရှိပါတယ်စင်ကြီးရဲ့အတိုင်းတာကယူဇနာ150မိုင်နေနဲ့ဆိုရင်တော့1800မိုင်ရှိပါတယ်နောက်ထပ်ထင်ရှားတာတစ်ခုကတော့ဝေဇယန္တာနတ်ယထာကြီးပါယထာကြီးရဲ့အရှိကယူဇနာ150အနံကယူဇနာ90ရှိပြီးတော့အလယ်မှာကတော့တရားမင်းပလင်ကြီးရှိပါတယ်နတ်မြင်းတစ်ထောင်ဆွဲပြီးတော့ကောင်းကင်မြတ်မှာပြန်ပါတယ်ယာမမင်းသားဒတဂီရီကိုတွားတိုက်တော့ကတရားမင်းကဒီယထာကိုငားလိုက်တည်တယ်လို့ဆိုပါသေးတယ်တရားမင်းလဲလှယ်သွားတဲ့အခါများသောအားဖြင့်ဝေဇယန္တာနတ်ယထာကိုစီးပါတယ်တခါတရံမှဒါအေယဝန်စင်ကိုစီးပါတယ်ဝေဇယန္တာနတ်ယထာရဲ့ယထာထိန်ကတော့မန္တလိနတ်သားဖြစ်ပါတယ်ယထာဥပိုင်းမှာနောက်ဆုံးပိုင်းအထိယူဇနာ150ရှိပါတယ်အလဲဆိုရင်တရားမင်းနေဖို့အတွက်ယေဒနာပလင်ကြီးရှိပါတယ်ယထာမှာဆိုရင်ထဘိုးတစ်ခုတာပါရှိပြီးတော့ထဘိုးမှာအာဇန်နီတိမ်တော်မြင်းပြန်တစ်ထောင်ပါပါတယ်အေယဝန်အမြင်ရှိတဲ့နတ်သားကတော့တရားမင်းဥယျာဉ်သို့တွားရမှာစီးနင်းရန်မိမိကိုယ်ဆင်အဖြစ်ဖန်ဆင်းထားခြင်းဖြစ်ပါတယ်မာကလူလင်ဘဝမှာဘယင်ကပေးတနာသည့်စင်ကြီးမှဖြစ်လာတဲ့နတ်သားဖြစ်ပါတယ်တကယ်တော့နတ်ပြည်မှာတကယ်တရိษံများရှိရထုံးစံမရှိပါဘူးတရားမင်းကဥယျာဉ်မှာပြန်လာတဲ့အခါမှာစင်ကြီးကမူလအတိုင်းနတ်သားပြန်ဖြစ်တယ်လို့ဆိုပါတယ်ဒါတွေအားလုံးကတော့တာဝရင်တာနတ်ပြည်ကြီးရဲ့အကြောင်းပဲဖြစ်ပါတယ်နောက်ဘက်တွေမှာလည်းဘယ်လိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးအောင်လဲဆိုတာကိုတော့ကျွန်တော်ရဲ့ channel လေးကိုကြည့်ရှုအားပေးပါအောင်ခင်ဗျ